နောက်ကမတော်တို့ဘယ်နည်းရယ်ဒီဖြစ်လဲအာမင်အာမင်အားလုံးမတည့်ရမယ်အားလုံးမတည့်ရမယ်မိသားစုများဒီကနေ့နောက်ကပတော်ကအသင်းတော်မိသားစုမှာအသင်းတော်မိသားစုအကြီးဆုံးမှာအငယ်ဆုံးနိုင်တော့ဖြစ်တယ်။ online မှာနားထောင်ပြီးတော့မှခံယူတော့သူများလည်းသင်တို့ဘဝပြောင်းလဲမှာဖြစ်တယ်။သင်တို့အနာဂတ်ပြောင်းလဲမှာဖြစ်တယ်။ hallelujah ။ hebrew အခန်းကြီး7အငယ်7နဲ့6နော်အငယ်7ကိုအရင်ဖတ်မယ်ပြီးရင်အငယ်6ကိုပြန်ဖတ်မယ်နော်။ okay အားလုံးဖတ်မယ်သင်တို့3ယုံကြည်ခြင်းသည်မျောလင့်သောအရာတို့ကိုမျက်မှောက်ပြုခြင်းဖြစ်၏မမြင်သေးသောအရာတို့ကိုတိမဆွဲလန်းခြင်းအကြောင်းဖြစ်၏ပြန်ဖတ်မယ်ပြန်ဖတ်မယ်နားလည်မှာမဟုတ် I know နားလည်မှာမဟုတ်သေးဘူးပြန်ဖတ်မယ်ယုံကြည်ခြင်းသည်ယုံကြည်ခြင်းသည်မျောလင့်သောအရာတို့ကိုမျက်မှောက်ပြုခြင်းဖြစ်၏မမြင်သေးသောအရာတို့ကိုတိမဆွဲလန်းခြင်းအကြောင်းဖြစ်၏အငယ်6ကိုဖတ်မယ်အငယ်6ကိုဖတ်မယ်ယုံကြည်ခြင်းမရှိရင်ဖယားသခင်ဤစိတ်တော်နဲ့မတွေ့နိုင်အကြောင်းမူကားဖယားသခင်ထံတော်သို့ချင်းကပ်တော်သူသည်ဖယားသခင်ရှိတော်မူသည်ကို၎င်းကိုတော်ကိုရှာတော်သူအားအကျိုးပေးတော်မူသည်ကို၎င်းယုံကြည်ရမည်အရောက်တော်ဖျားရှင်စကားပြောပါစေအဖာဒီကနေ့ကိုတော်အသင်းတော်ကိုဘလောက်ချစ်တယ်ဆိုတာကိုတော်ပေးတဲ့ revelation အဖြစ်သက်သေခံရတော်ကြောင့်ယေရှုသင်တယ်အဖာ James စီအသင်းတော်ရဲ့အနာဂတ်ကိုကိုတော်ဖျားသခင်ပြောင်းလဲစေတော်မူဖြစ်တော်ကြောင့်ယေရှုသင်တယ်မိသားစုတစုချင်းစီတိုင်းအမြင်များကိုကိုရောပြောင်းလဲစေတော်မူဖြစ်တော်ကြောင့်ယေရှုသင်တယ်သူတို့ရဲ့ဝင်ငွေတွေကိုကိုရောပြောင်းလဲစေတော်မူဖြစ်တော်ကြောင့်ယေရှုသင်တယ်သူတို့ရဲ့ကြမ်းမာခြင်းတွေကိုကိုရောပြောင်းလဲစေတော်မူဖြစ်တော်ကြောင့်ယေရှုသင်တယ်နှုတ်ကပတ်တော်အပြင်အရောက်တိုင်းရဲ့အသက်တာကောင်းကြီးဖြစ်စေမည်ဖြစ်တော်ကြောင့်ဝိညာဉ်တော်ဖခင်ကိုရောကိုနေရာပေးအချိန်ပေးပေးတယ်ကယ်တင်ရှင်သခင်ခရစ်တော်မြတ်သောနာမကိုပဲဆုတောင်းကောင်းချီးပေးပါရဖခင်အာမင်အနည်းဆုံး6ယောက်လောက်ကိုဒီနေ့သင်ရဲ့အသက်တာဖခင်သခင်ယုံကြည်ခြင်းပြောင်းလဲပေးမယ်လို့နှုတ်ဆက်ပေးပါ Shalom ဆိုနှုတ်ဆက်ပေးပါအောင် Hallelujah Hallelujah ဆိုတော့ဘုရားရှင်ရောက်တိုင်းသူပဲကောင်းချီးပေးပါစေပြန်ထိုင်လို့ရပြီ Amen Amen We walk by faith not by sight တို့လိုက်ဆိုပေးပါအောင် We walk by faith not by sight ပြန်ဆိုမယ် We walk by faith not by sight ပြောချင်တာကကျွန်တော်တို့ရဲ့ရှောက်လန်းချက်အသက်ရှင်ခြင်းကအမြင်ပေါ်မှာခံစားချက်ပေါ်မှာလက်ရှိအခြေအနေပေါ်မှာရှောက်တာမဟုတ်ဘူးတဲ့ယုံကြည်ခြင်းကိုအမြဲပြုပြီးတော့မှပဲခြေလှမ်းရတော်သူတွေဖြစ်တယ်တဲ့ဘယ်သူတွေကိုပြောသလဲဆိုတော့ဖယားသားသမီးတင့်ကိုပြောနေတာပါစတာတွေကိုပဲပြောတာမဟုတ်ဘူးဖယားသားသမီးခရိယန်လို့ကိုယ့်ကိုယ်ကိုခေါ်တော်သူများကိုပြောတာဖြစ်တယ်ပြန်ပြောမယ် We walk by faith not by sight ယုံကြည်သူဖယားသားသမီးမှန်တယ်ဆိုရင်အမြင်ပေါ်မှာမဟုတ်ခံစားချက်ပေါ်မှာမဟုတ်အခုလက်ရှိရှုံးနေခြင်းပေါ်မှာမဟုတ်ဘူးအခုလက်ရှိအော်မမြင်ရတဲ့အရာပေါ်မှာမဟုတ်ပဲဖယားသခင်ကအနာဂတ်မှာစုတောင်းတဲ့အချိန်ပြုပေးမယ်ဆိုတော့ယုံကြည်ခြင်းနဲ့ရှောက်လန်းတော်သူတွေကိုဖယားသားသမီးခရိယန်လို့ခေါ်တာဖြစ်တယ် Hallelujah အဲရောက်တဲ့ဖျားရှင်စကားပြောကောင်းချီးပေးပါစေ။ခရိယန်အသက်တာဆိုတာကကျွန်တော်ရဲ့ lifestyle ကဘာဖြစ်ရမလဲဆိုတော့ worship ဒီကျွန်တော်ရဲ့ lifestyle ဖြစ်ရမယ်။ပြောပါဦး worship ဆိုတာကျွန်တော်ရဲ့ lifestyle ။ဒါဆို worship ဆိုတာဘာလဲတဲ့ဒီမှာကခုံချီးမွမ်းခြင်းတက်တဲ့မဟုတ်ဘူး။ suit တောင်းခြင်းလဲ worship ဖြစ်တာ part of worship ။ပေးကမ်းခြင်းလဲ a part of worship ။ hallelujah ။အစာရှောင်ခြင်းလဲ a part of worship ။Hallelujah. ခွင့်လွှတ်ခြင်းလဲ a part of worship. မကဘူးဒီနေ့တခုထပ်ပြောမယ်ယုံကြည်ခြင်းဒီလဲ a part of worship. ယုံကြည်ခြင်းဆိုတာလဲခရိယန်အသက်တာယုံကြည်သူအသက်တာရဲ့အစိတ်အပိုင်းနေ့ရက်စဉ်တိုင်းယုံကြည်ခြင်းနဲ့ရှောက်လန်းရတာဖြစ်တယ် Hallelujah. အရောက်တဲ့ဖျားရှင်စကားပြောကောင်းချီးပေးပါစေကျွန်တော်တို့ဒီဆရာကြီးယူရတန်ရဲ့ကျမ်းမာကြတော့ကျမ်းထဲမှာကြတော့ကျွန်တော်တို့နိကောခန်းကြီးကအငယ်ခွန် we walk by faith not by sight ကိုမြန်မာလိုဖတ်ရင်မပေါက်ဘူးဒါပေမဲ့အခုခေတ်သစ်အာမြန်မာစံမီကျမ်းတကယ်လို့အာမာလို့ရတယ်ဆိုရင်မာပါချေးစုတော်ကြောင့်ဆီယမောင်ပြီးကเนาะကျွန်တော်ရဲ့မြန်မာမစ်ရှင်ဒါရိုက်တာเนาะရန်ကုန်မှာရှိတဲ့ကျွန်တော်မြန်မာမစ်ရှင်ဒါရိုက်တာကဆီယမောင်ပြီးကျွန်တော်ကိုလက်ဆောင်အနေနဲ့မြန်မာစံမီကျမ်းကိုဒီတစ်ခါပို့ပေးတယ်အထူးပဲချေးစုတင်တယ်เนาะအထူးပဲချေးစုတင်တယ်အဲ့ဒီထဲမှာ we walk by faith not by sight မြန်မာလိုပါဒီလိုပြောတယ်အကြောင်းမူကားတဲ့ငါတို့ဒီတဲ့အမြင်အားဖြင့်မဟုတ်ပဲတဲ့ယုံကြည်ခြင်းအားဖြင့်အသက်ရှင်လျှောက်လန်းကြိုက်ကျွန်တော်လိုက်ဆိုပေးပါအကြောင်းမူကားငါတို့ဒီအမြင်အားဖြင့်မဟုတ်ပဲယုံကြည်ခြင်းအားဖြင့်အသက်ရှင်လျှောက်လန်းကြ၏အမြင်အားဖြင့်လားယုံကြည်ခြင်းအားဖြင့်လားကျွန်တော်တို့အသက်ရှင်လျှောက်လန်းခြင်းကအမြင်အားဖြင့်လားယုံကြည်ခြင်းအားဖြင့်လားယုံကြည်ခြင်းအားဖြင့် hallelujah hallelujah
အဲ့ဒါကြောင့်ဟေဘရဲအခန်းကြီး7ငယ်6ထဲမှာယုံကြည်ခြင်းမရှိရင်ဖျားသခင်စိတ်တော်နဲ့မတွေ့နိုင် Praise the Lord Praise the Lord ဒီနေ့တော့နည်းနည်းလေး exercise လုပ်မယ်နော်နည်းနည်းလေး exercise လုပ်မယ်ဥခိုင်ပြီးရှေ့မှာလာပေးပါဦးအပြင်ကောင်းလားရှေ့မှာလာပေးပါဦးပိုနားလေသွားအောင် Okay နော်ပိုနားလေသွားအောင်ကျွန်တော်မေးမယ်နော်မေးခွန်းတစ်ခုစီပဲမေးပါမယ်ဥခိုင်ပြီးဖျားကိုမြင်ဘူးလားမမြင်ဘူးဘူးโอเคဥခိုင်ပြဖះအောင်မမြင်ဘူးဘူးဒါဆိုဥခိုင်ပြဖះကိုယုံလားယုံတယ်ယုံတယ်ဖះကိုတခါမှလည်းမမြင်ဘူးဘူးဒါပေမဲ့ဖះကိုလည်းကင်သွဲစမ်းသတ်လို့မရဘူးဒါပေမဲ့ဖះရှိတယ်ဆိုတာကိုယုံတယ်ဖះကိုကိုယ်ွက်တယ်ဘာကြောင့်ယုံတာလဲကျွန်တော်တို့ကိုကယ်တင်လို့မို့ကဲတင်တာကယေရှုကျွန်တော်ပဲကိုညီပြတော့ဖြေလိုက်မယ်နော်တင်းထောက်လူကြီးဘလို့တနာတော်အပြည့်ဖယားကိုမြင်ဖူးကြလားဒါပေမဲ့ယုံလားယုံတယ်ဘာကြောင့်လဲဘာကြောင့်လဲကျမ်းစာကပြောလို့ယုံတာအမေကပြောလို့မဟုတ်ကျမ်းစာကဖယားအကြောင်းပြောလို့ယုံတာဟုတ်တယ်လားโอเคကောင်းလားနော်ကောင်းလားကဲတင်ချင်းရတယ်နော်ကဲတင်ချင်းဘယ်လိုရတာလဲယုံကြည်ခြင်းယုံကြည်ခြင်းအပြင်ဘသူကိုယုံတာလဲခရစ်တော်ကိုယုံကြည်လို့ခရစ်တော်ကိုမြင်ဖူးလားမမြင်ဖူးဘူး very good ယေရှုကိုမြင်ဖူးလားမြင်ဖူးယုံကြည်လားယုံကြည်အဲ့ဒီယုံကြည်ခြင်းကဘာကိုပေးလဲကဲတင်ချင်းအဲ့ဒီယုံကြည်ချက်ဘာပေးလဲကဲတင်ချင်းထာဝရတက်ကိုပေးတယ် hallelujah ဖခင်ကိုမြင်ဖူးလားမြင်ဖူးဘူးယုံလားဘယ်ပေါ်မှာလဲ?ကျန်းစာပေါ်မှာ။မိသားစုများတေချာနာလဲအောင်ဒီအခုတော့ရအောင်ရစေချင်တယ်။ဖယားကိုယုံတယ်။ဖယားရှိတယ်ဆိုတာယုံရှိတယ်ကိုးကွယ်တယ်။ကျန်းစာကကယ်တင်ခြင်းယေရှုကိုမမြင်ဖူးဘူး။ဒါပေမဲ့ယေရှုအဖင်ကယ်တင်ခြင်းရနိုင်တယ်ဆိုတာယုံကြည်တဲ့အခါမှာထာဝရတက်ရတယ်ဖယားသားဖြစ်တယ်။ဘယ်ပေါ်မှာလဲ?ကျန်းစာပါယုံပြောယုံကြည်ခြင်းပေါ်မှာ။ယုံကြည်ခြင်းအားဖြင့်မမြင်ဘူးတဲ့ဖခင်ကိုကိုးကွယ်တယ်။ယုံကြည်ခြင်းအားဖြင့်မမြင်ဘူးတဲ့ယေရှုကိုယုံကြည်သောကြောင့်ထာဝရအသက်ရတယ်။အဲဒီ the same thing အဲဒီယုံကြည်ခြင်းအားဖြင့်အနာဂတ်မှာဖခင်ကမိသားစုတွေကျမ်းမာရေးအတွက်ငွေချေးအတွက်အကုန်လုံးပြောင်းလဲစေနိုင်တယ်ဆိုတော့ the same principle ဝိညာဉ် principle ကိုယုံကြည်ခြင်းအားဖြင့်ယူတယ်ဆိုရင်အတူတူပဲရဖို့ရတာဖြစ်တယ်အဲ့ဒါကိုပြောချင်တာ။ hallelujah နေရာဆုံးဖခင်သူပဲကောင်းချီးပေးပါစေ။အဲ့ဒါကိုမြင်စေချင်လို့အဲ့ဒါကိုမြင်စေချင်လို့ဖယားကိုရှိတယ်ဆိုရုံချေဘယ်ပေါ်မှာလဲကျမ်းစာပေါ်မှာယေရှုအကြောင်းလဲကျမ်းစာကိုပဲအခြေပြုမှာမယုံဘူးလားကဲတင်ခြင်းအတွက်ကြတော့ကျမ်းစာကပြောလို့ဆိုတာယုံကြည်တယ်ဒါပေမဲ့အနာကအောင်မြင်ဖို့ကျမ်းမာဖို့ကျွယ်ဝဖို့ကောင်းစားဖို့ကြောင့်ကျမ်းစာကအချိန်ချင်းပြောတာကိုကျွန်တော်တို့ကတခါတည်းအဲ့ဒါကိုလောဘချီးရာကြမှာဆိုလို့ဩဖယားသခင်ရောက်ရတဲ့စိတ်နဲ့အသက်ရှင်တာပို့ no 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 မိသားစုများမိသားစုများမာသဲခန်းကြီးခွန်ထဲမှာရှင်မာသဲခန်းကြီးခွန်ငွေ30ထဲမှာအထက်30ထဲမှာโอเคခုနပြောမေးဖို့မေးသွားတယ်ဒီမှာဥအောင်လာနဲ့ဥခိုင်ပြောကျွန်တော်မေးဖို့ဒုတိယမေးခွန်မေးသွားတယ်ဥခိုင်ပြည့်အနေနဲ့ကိုအောင်လာအနေနဲ့တားသမီးတွေကိုကြီးလာတဲ့အချိန်ကျရင်စင်းစင်းရဲရဲနေပါစေလို့စဉ်းစားဖူးကြလားစဉ်းစားဖူးကြလားမစဉ်းစားဘူးဒီမှာရှိတဲ့မိဘအတိုင်းလဲကိုရဲ့တားသမီးစင်းစင်းရဲနေပါစေလို့စဉ်းစားဖူးတဲ့မိဘရှိလားကျန်းစာကပြောတယ်တင်တော့ကတဲ့မကောင်းသောသူဖြစ်တာတောင်မှတဲ့ကိုယ့်ရဲ့သားသမီးတွေအတွက်ကောင်းတာကိုပဲစဉ်းစားတယ်ဆိုရင်လေကောင်းကင်ဘုံမှာရှိတဲ့တင်တို့ရဲ့အဖကသားရွတ်တို့အတွက်ကောင်းတာကိုချန်စီပေးတာဖြစ်တယ်ဟာလေလုယာဟာလေလုယာအဲ့ဒါကြောင့်မိသားစုများဘာသာရေးကြီးတွေဒီနေ့အကုန်လုံးချွတ်ချမယ်ဒီနေ့မှမဟုတ်ဘူးတောက်လျှောက်ယုံကြည်ခြင်းနဲ့ပတ်သက်လို့ဆိုပဲကြားရမယ်ဟာလေလုယာယုံကြည်ခြင်းနဲ့ပတ်သက်လို့ဆိုပဲများများကြားရမှာဖြစ်တယ် praise the lord ကျွန်တော်ဘာသာရေးကဘာပြောလဲဆိုတော့အိုးလောဘကြီးခြင်းနဲ့ဆုတောင်းတယ်ဆိုဘုရားသခင်မပေးဘူးတဲ့ဘာကိုပြောတာလဲမိသားစုများဘုရားသခင်ရဲ့ဘုန်းတော်အတွက်သူ့ရဲ့သားသမီးကောင်းစားတာကိုဘုရားသခင်ကောင်းကင်ဘုရားနဲ့ချီးပြီးတော့ထိုင်ပြီးတော့မနာလိုတဲ့ဘုရားမဟုတ်ဘူးသူ့ရဲ့သားသမီးတွေကောင်းစားတာကိုခြေနှက်တော့ဘုရားသခင်ဖြစ်တယ်လို့စာလံကျမ်းထဲမှာအတိအလင်းပြောထားဖော်ပြထားပြီးသားဟာလေလုယာအရေးအဓိကကကျွန်တော်တို့ကမယုံနိုင်ပြီးတော့မှမတောင်းရတဲ့အခါမှာဘုရားကပေးလို့မရဘူးယုံရရမယ်တောင်းရရမယ်ခြေလှမ်းရရမယ်ဟာလေလုယာအဲ့ဒီဘုရားကိုလက်ကိုသီးချီးမွမ်းပါအောင် praise the lord hallelujah အဲ့ဒါကြောင့်မိသားစုများ
မိသားစုများအားလုံးကိုပြောချင်တယ်ကဲတင်ခြင်းအတွက်လောက်ပဲဖခင်ကိုမယုံစေခြင်းဘူးဘဝတစ်ခုလုံးအတွက်လောကမှာအသက်ရှင်နေတုန်းမှာကိုယ့်ရဲ့ခရိယံအသက်တာဘဝတစ်ခုလုံးအတွက်ဖခင်သခင်ကိုအကောင်းဆုံးယုံကြည်သောမိသားစုများဖြစ်ကြပါစေအရောက်တဲ့ဖခင်ရှင်စကားပြောပါစေဟာလေလုယာဟာလေလုယာဖခင်နဲ့ပတ်သက်လာပြီဆိုရင်တို့အသင်းတော်မိသားစုများယူတော်တော်သူများဖြစ်ဖို့အားလုံးကိုစိန်ခေါ်ခြင်းနဲ့ဖခင်နဲ့ပတ်သက်လာပြီဆိုရင်ယူတော်တော်သူများဖြစ်ဖို့အားလုံးကိုစိန်ခေါ်ခြင်းနဲ့အိုးအချားနဲ့အသင်းတော်တိုင်းနဲ့လဲတူအတူတူပါပဲငါတို့ခရိယန်ငါတို့ပါအေးအဘဘူးယူတော်ဆောင်နဲ့ခြေလမ်းတော်သူများဖြစ်ဖို့ဟာလေလုယာအဲ့ဒါကြောင့်ယုံကြည်ခြင်းဖောင်ဒေးရှင်းကိုဒီနေ့ကျွန်တော်ပြောနေတာဖြစ်တယ်ယုံကြည်ခြင်းသည်တဲ့မျော်လင့်သောအရာတို့ကိုမျက်မှောက်ပြုခြင်းဖြစ်တယ်မမြင်သေးသောအရာတို့ကိုတိမတ်ဆွဲလန်းခြင်းအကြောင်းမမြင်သေးသောအရာဆိုတာဘာကိုပြောတာလဲမမြင်သေးသောအရာအငယ်6နဲ့ရှင်ပြီးတော့ထိုးပေးလို့ရရင်ထိုးပေးစေခြင်းနဲ့မမြင်သေးသောအရာတို့ပြောတယ်မမြင်သေးသောအရာ okay very good dim thank you ဆိုတော့အငယ်6ကိုဖတ်အားလုံးရှင်ပြီးတော့ဖတ်ရအောင်အားလုံးရှင်ပြီးတော့ဖတ်ရအောင်ယုံကြည်ခြင်းဆိုဒီမှာမျော်လင့်သောအရာများအပေါ်စိတ်ချမှုရှိခြင်းမမြင်ရသောအရာတို့အမှန်တကယ်ရှိသည်ဟုမှတ်ယူခြင်းဖြစ်၏ဒါလောက်တဲ့ဆိုရင်ဝေဝါးတဲ့အငယ်ချက်ကိုပြန်ဖတ်မယ်ယုံကြည်ခြင်းမရှိရင်ဖယားသခင်စိတ်တော်နဲ့မတွေ့နိုင်အကြောင်းမူကဖယားသခင်ထံချင်းကတော်သူသည်ဖယားသခင်ရှိတော်မူကြောင်းကိုလည်း၎င်းဖယားသခင်သည်မိမိကိုရှာတော်သူတို့ကအကျိုးပေးဟာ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 အဲ့ဒီအပေါ်ကအဲ့ဒီအပေါ်ကအဲ့ဒီအပေါ်ကဘာလဲမမြင်ရသောအရာဆိုတာကအငယ်ချက်အစုံးပိုင်းမှာပြောတဲ့အကျိုးအဲ့ဒါကိုပြောတာHallelujah. တင်မျောလင်းတဲ့အကျိုးကပါလေ company မှာပဲလုပ်ပြီးတော့မှ paycheck to paycheck mortgage အတွက်တော့မှမလောက်မငှပဲနဲ့ဒီခရိယံအသက်တာကိုဖျက်ချင်တာဒါမှမဟုတ်ရင်နောက်ထပ်9နှစ်မှနောက်ထပ်10နှစ်မှနောက်ထပ်အလွန်ဆုံး15နှစ်မှ mortgage ချေမယ်အကျွေးမှန်တကယ်ချေပြီးတော့မှ debt free အကျွေးချေဘဝနဲ့အသက်ရှင်ခြင်းနဲ့ကိုတော်ကောင်းချီးပေးပါဆိုပြီးတော့မှယုံကြည်ရဲတယ်ဆိုရင်ဘုရားသခင်တင်းရဲ့အသက်တာမှာအဲ့ဒီအကျိုးအဲ့ဒီအရာတွေကိုပြောတာဖြစ်တယ် hallelujah hallelujah မိသားစုများ I declare GMCC အသင်းတော်မိသားစုများအလွန်ဆုံးစင်ကားနဲ့ပဲတင်းတော့အလွန်ဆုံးစင်ကားနဲ့ပြည့်အကျွေးချေကိုချေရမယ် hallelujah အကျွေးချေကိုချေရမယ် I know တချို့တွေကဘာဖြစ်နိုင်မလဲဘယ်ဒီဝင်ဝင်နဲ့ပဲချေမလဲတချို့တွေခင်ဗျားတို့စဉ်းစားတယ်သူကောင်းထဲမှာပေါ်နေတယ် I know ဒါပေမဲ့ယုံကြည်ခြင်းနှုတ်ကပတ်တော်တင်းတို့တောက်လျှောက်ကြားရမှာမလို့တင်းတို့အแทးမှာတစ်ချိန်ချင်းယုံကြည်ခြင်းပေါ်လာလိမ့်မယ်အဲ့ဒီယုံကြည်ခြင်းကတင်းတို့ရဲ့အကျွေးချေနိုင်သောယုံကြည်ခြင်းပေါ်လာတဲ့အခါမှာမမမမလေးခြေကိုချိမယ်ဟာလေလုယာခြေကိုချိမယ်ဟာလေလုယာကျွန်တော်လာဆက်ပေးမှာဘို့ဖခင်ကလာပေးမှာဟာလေလုယာဟာလေလုယာကျွန်တော်တို့ကကိုယ့်ရဲ့လက်ရှိဝင်ငွေနဲ့ company တစ်ခုလောက်ပဲမျောတာကိုဖယားသခင်ဘလောက်ထိတတ်နိုင်လဲဆိုတော့မြင်တယ်ဆိုရင်ဖယားသခင်ဘလောက်ထိလောက်နိုင်လဲဆိုတော့မြင်တယ်ဆိုရင်အေးဒါမျိုးတွေဟောတဲ့အခါမှာအပြင်ကနေအာနားထောင်တဲ့လူကတော့အမလေးဒီအသိတော်လောဘကြီးတဲ့အသိတော်ပြောပါစေပြောပါစေယုံကြည်ခြင်းနဲ့ယုံကြည်ခြင်းနဲ့ဖယားသခင်ကျွန်တော်အထဲမှာထည့်ပေးတော့ယုံကြည်ခြင်းနဲ့ကြော်ညာနေတာ GMCC အသိတော်မိသားစုများက15နှစ်အလုံးဆုံးပြောတာအလုံးဆုံးပြောတာစင်ငါနဲ့ဆိုရင်အကျွေးချေကိုချေရမယ်ကဘာမမစ်ရှနရီပေါင်းများစွာအထောက်ပံ့ဆုံးများဆုံးထောက်ပံ့သောအသင်းတော်ဖြစ်ကိုဖြစ်ရမယ်ဟာလေလုယာဟာလေလုယာအိုးဂလိုရီဂလိုရီကျွန်တော်တစ်နှစ်သုံးပြောတဲ့ချိန်ကြရင်လေစင်ငါနဲ့မတိုင်ခင်ကျွန်တော်တို့မိသားစုကျွန်တော်တို့မိသားစုအကျွေးအကုန်လုံးချေမယ်လို့ယုံရဲတယ်ဆိုရင်မတရားစေခြင်းတယ်အေးဖခင်နဲ့ပတ်သက်လာပြီဆိုရင်လေယူတော့ရဲတဲ့လူကိုနဲ့ပဲအလုပ်လုပ်တော့ဖခင်အခုချိန်မှာမယုံနိုင်သေးလေအကျွေးနဲ့ရလိုက်အဲ့ဒီယုံကြည်ခြင်းဘုရားသခင်ချိန်တိုင်းထက်ပေးလိုက်မယ်ဟာလေလုယာဟာလေလုယာအဲ့ဒါကိုပြောတာယုံကြည်ခြင်းဆိုတာအဲ့ဒါကိုပြောတာယုံကြည်ခြင်းဆိုတာကခံစားချက်ပေါ်မှာမဟုတ်ဘူးတဲ့အခြေအနေပေါ်မှာမဟုတ်ဘူးတဲ့အမြင်ပေါ်မှာမဟုတ်ဘူးတဲ့ဘုရားသခင်လှုပ်ပေးမယ်ဆိုတဲ့အပေါ်မှာယူသွစွာနဲ့အနိုင်ရဲခြင်းပုံအပ်ရဲခြင်းအဲ့ဒါကိုယုံကြည်ခြင်းလို့ခေါ်တာတင်းရဲ့အုံနောက်လောက်နဲ့ပဲဟာဟာတင်းရဲ့စဉ်းစားညာလောက်နဲ့ပဲအော်တင်းရဲ့ calculation လောက်နဲ့ပဲဖယားကိုယုံတယ်ဆိုအဲ့ဒါယုံကြည်ခြင်းမဟုတ်ဘူးဖယားသခင်ကကဘာဦးချမ်းကနေပြားတဲ့ချမ်းချင်းသူပြုတ်သမျှသောအရာအလုံးကတဘာဝအထက်မှာပဲလို့တော့ဖယားကျွန်တော်တို့တချင်းနေဆိုတဲ့ကိုယ်ကွယ်တဲ့အကျွေးနဲ့ပဲမဆိုးစေခြင်းယုံကြည်ခြင်းနဲ့ဖြစ်ကိုဖြစ်မယ်ဆိုရဲယူသွစွာနဲ့တွာလာတော့အသိတော်ဖြစ်ကိုဖြစ်ရမယ် hallelujah ကျွန်တော်လင်မယားကအစတ
တင်းထောက်လူကြီးများအမျိုးသမီးကောင်းဆောင်များအိုးဒီပါတ်မန့်ကောင်းဆောင်များအားလုံးယုံကြည်ခြင်းနဲ့ဒီချမ်းတွေစပြီးတော့ခြေလန်းတော်သူများဖြစ်ကိုဖြစ်လာမှာဖြစ်တယ်ဟာလေလုယာမကြာခင်တို့ရဲ့အသင်းတော် building လဲယုံကြည်ခြင်းနဲ့စောင့်မယ်ဟာလေလုယာဟာလေလုယာလောလောဆယ်ကတော့ကျွန်တော်နဲ့တင်းထောက်များကအမြင့်ရိပ်ဖို့လဲထုံဆက်သလုံးနဲ့တော့မှတိုင်ပတ်နေတာဒါမဲ့အဲ့ဒါကအရင်တော့ကအခုမဟုတ်တော့ဘူး အခုမဟုတ်တော့ဘူးနောက်ဆိုရင်တော့တင်းထောက်လူကြီးများသလုံးစီလိုချင်လဲဝယ်လို့ရမယ်ဟာလေလုယာဟာလေလုယာအရင်တော့ကအခုမဟုတ်တော့အခုယုံကြည်ခြင်းနဲ့သွားတော့မှာဟာလေလုယာဟာလေလုယာအရောက်တဲ့ဖျားရှင်စကားပြောကောင်းချီးပေးပါစေအဲ့ဒါကြောင့်မိသားစုများယုံကြည်ခြင်းဆိုတာကဖျားရှင်မှာယူတုချဲတာပဲဒါပဲယုံကြည်ခြင်းဆိုတာကအများစုကဘယ်လိုသဘောတူပေးတယ်လဲမဟုတ်ဘူးယုံကြည်ခြင်းဆိုတာကအများစုကဘယ်လိုယုံတယ်လဲမဟုတ်တင်းတဲ့ဖျားချဟာလေလုယာကျွန်တော်ကိုဝယ်တဲ့ဖခင်ကမြက်ကန်ဖခင်မဟုတ်ဘူး။နားပင်တဲ့ဖခင်မဟုတ်ဘူး။တင်းရဲ့ယုံကြည်ခြင်းကိုကြားပေးမြင်ပေးတဲ့ဖခင်။ဟာလေလုယာ။အများထောက်ခံမှပဲယုံတယ်ဆိုတာကအဲ့ဒါကဒီမိုကရေစီပြန်ပြောမယ်။အများထောက်ခံမှယုံကြည်တယ်ဆိုတာကဒီမိုကရေစီ။တင်းကဒီမိုကရေစီမို့တရားသီယိုကရေစီတိုင်းသွားဖခင်ရဲ့နေရာမှာတိုင်းသွားတယ်ဆိုရင်လူတွေကဘလောက်ပဲမယုံနေပါစေ။တင်းတယောက်ယုံတယ်ဆိုရင်တင်းရဲ့တင်းမိသားစုဆွေစဉ်မျိုးဆက်ပြောင်းကိုပြောင်းလဲလာမှာဖြစ်တယ်။ဟာလေလုယာ။ဖခင်ကိုလည်းကိုယ်တိချီးမွမ်းပေးပါဦး။ဟာလေလုယာ။ Oh glory glory glory.Hallelujah. မိသားစုများ။အော်ညပြောမယ်နော်။ဆက်ပြောမယ်။နောက်ထပ်ဒီနေ့ကနေစိတ်ငားနဲ့မတိုင်ခင်မှာ mortgage တွေအကျွေးတွေအကုန်လုံးခြေနိုင်တယ်ဖျားအဖြစ်ခြေကိုခြေမယ်လို့ယုံကြည်စွာနဲ့ဝန်ခံရတယ်ဆိုရင်မှတ်တက်ပေးပါဦး။Yes ရောက်လာတော့သူတွေတယောက်ယောက်ဘုရားဘုရားရှင်ထုမဲ့ကောင်းချီးပေးပါစေ sit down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  ဖြစ်ကိုဖြစ်လာမှာဖြစ်တယ်အာရောက်တိုင်းဘုရားဘုရားတကယ်တယောက်ခွင့်ပေးပါစေ glory glory မိသားစုများတင်းတို့ရဲ့ဝိညာဉ်ကောင်းဆောင်ယူတော့ဆွာတဲ့ကျွန်တော်ယုံကြည်ရတယ်ဆိုရင်တင်းတို့ယုံစမ်းပါမိသားစုများ hallelujah ယုံစမ်းပါဘုရားတကယ်အဲ့လိုပြောလို့လေလာပေါ်နေတာမဟုတ်ဘူးကျွန်တော်ရဲ့အသက်တာမှာလည်းဘုရားတကယ်ပြုလာခဲ့တော့အရာတွေများစွာဒီထက်မကအခုဘုရားတကယ်ကကျွန်တော်အထဲမှာပူလောင်စွာတဲ့ဒီယုံကြည်ခြင်းကိုထည့်ပေးတော့ကျွန်တော်ဝင်ကနေတာ။ hallelujah ။ဖယားမပေးပဲဒီရဲရင်ချင်းနဲ့ဝင်ကမထင်နေလား။အမလေး။ဒါမျိုးကိစ္စကဝင်ကလုံးလွယ်တဲ့ကိစ္စမဟုတ်ဘူး။အထဲမှာဖယားကပူလောင်စွာနဲ့ပေးလို့ဒီမှာဝင်ကနေတာ။ praise the lord ။အဲ့ဒါကြောင့်မိသားစုများအရာအလုံးကယုံကြည်ခြင်းနဲ့ပဲ connect လုပ်နေတာ။အာဗြဟံကြီးကြီးလိုက်အကုန်လုံးယုံကြည်ခြင်းနဲ့ယူတော်စွာ။နောအေကြီးကြီးလိုက်ယူတော်စွာပဲ။တော့ရေချောင်းလက်ခန့်နေပြောမယ်ပြီးရင်လည်းတောက်လျှောက်ကျွန်တော်ချစ်ကြည့်သွားအောင်မယ် hallelujah အဲ့ဒါကြောင့်မိသားစုများယုံကြည်ခြင်းကိုစီးတားသောအရာတစ်ခုပဲပြောပြမယ်ယုံကြည်ခြင်းကိုစီးတားသောအရာတစ်ခုကအိုက်ဘက်ကဖောက်ပြပြီယုံကြည်ခြင်းကိုစီးတားသောအရာပါလဲသိကြလားမယုံကြည်ခြင်းမဟုတ်မယုံကြည်ခြင်းမဟုတ်မယုံကြည်ခြင်းမဟုတ်ပါလဲတန်တရားနိစ္စတဲ့ကြောက်ရွံ့ခြင်းလက်ခုပ်တီးပေးပါဦးဟာလေလုယာကဲဒါဆိုရင်ကြောက်ရွံ့ခြင်းဘယ်သူနာလာလဲစာဒံအေးယုံကြည်သူတဲ့စာဒံပဲပြောကြတာအဲ့ဒါကြောင့်စာဒံစိတ်ညစ်နေတာအာပြောလိုက်အကုန်လုံးစာဒံပဲညိုတော့တာ GMC စီမိသားစုများနည်းနည်းတော့နည်းနည်းလေကျွန်တော်ရဲ့ချမ်းစာအတိလို့ upgrade လုပ်ရအောင်ဟာလေလုယာနောက်ထပ်ပြန်ပြောမယ်စာရံတော့မပြောနဲ့တော့အဖြေအတခုပြန်ပေးကြောက်ရွံ့ခြင်းဘယ်ရလာလဲဟမ်ဟမ်မယုံနိုင်ခြင်းဘယ်သူနားနေလာလဲဘယ်ရနေလာလဲဘယ်ရနေလာလဲဘယ်ပြောမယ်စာရံ It's okay ဘုကဘွားခုနအိတ်နေလို့It's okay. Okay, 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 okay. ဒါဆိုရှင်းပြမယ်။တချို့တွေကစမ်းစာကိုကြည့်ပြီးတော့မှကြောက်ရွံ့ခြင်းဆိုတာကြောက်ရွံ့ခြင်းဆိုတာအပြစ်ကနေလာတယ်လို့ပြောမယ်စမ်းစာနေနဲ့မမှန်ဘူးလားမမှန်ဘူးလားမှန်တယ်။ကဲဒါဆိုရင်အခုအပြေမှန်ပြောပြမယ်။အာရနဲ့အေဝကမစားရဆိုတဲ့အတီးကိုစားပြီးတော့မှအပြစ်သားဖြစ်ပြီးပြီးချင်းဖယားသခင်ဆင်းလာတဲ့အခါမှာသူတို့နေရောက်ရဲ့ပထမဆုံးခံစားချက်ကဘာလဲကြောက်ရွံ့ခြင်းပြောရအောင်ကြောက်ရွံ့ခြင်းအဲ
ကဲဒါဆိုရင်ကျွန်တော်အဖေနာနဲ့ကျွန်တော်ပါလာတာကအဖေနဲ့တူတဲ့ယုတ်ဘောဒါမှမဟုတ်ဆိုအမေနဲ့တူတဲ့ယုတ်တင်တို့ကမြောက်ကနေဆင်းလာလားအာရဏေဝါနဲ့ဆင်းလာလားအာရဏေဝါကနေဆင်းလာတာအာရဏေဝါကဆင်းလာတာမဟုတ်လို့ကြောက်ရွံ့ခြင်းဆိုတာဘယ်သူနဲ့ပါလာတာလဲအာဒံကနေပါလာတာအဲ့ဒါကြောင့်ကြောက်ရွံ့ခြင်းသင်ပေးစရာလိုလားစိုးရင်ခြင်းသင်ပေးစရာလိုလားဩအနာကအတွက်စိုးရင်ပူပန်းပြီးခေါင်းကိုက်ခြင်းသင်ပေးစရာလိုလားစိုးရင်ခြင်းကြောက်ရွံ့ခြင်းသူသင်ပေးစရာမလိုဘူးအဖေကျွန်တော်ရဲ့အဖိုးဖြစ်တဲ့အာဒံကနေပါလာတာဟုတ်တယ်ဟုတ်အဲ့ဒါကကျွန်တော်ရဲ့ဇာတိပိုင်းအသွေးအသားပိုင်းကိုပြောတာဒါပေမဲ့ကဲကဲကဲနားထောင်ဒါပေမဲ့တင်ဖျားသားဖြစ်တာကအာရန်ကြောင့်လားယေရှုကြောင့်လားဟေးဟေးတင်ဖျားသားဖြစ်တာကအာရန်ကြောင့်လားယေရှုကြောင့်လားတင်ဖျားသားဖြစ်တာကအာရန်ကြောင့်တင်ကအပြစ်သားဒါမဲ့ဒုတိယအာရန်ယေရှုအပြစ်တင်နေဖျားသားဟာလေလုယာယေရှုကနေပါယေရှုကနေဆင်းလာတာထဲမှာအကြောင်းရုံချင်းမရှိဘူးယေရှုရဲ့အသွေးထဲမှာစိုးရင်ချင်းမရှိပါမလားတော့ဘူးယေရှုရဲ့အသွေးထဲမှာအနာကတော့ပူပန်ခြင်းပါမလားတော့ဘူးဒါပေမဲ့ကျွန်တော်တို့ရဲ့အသွေးအသားကအာရံကနေပါလာတာမလို့အဲ့ဒါလေးအရေးအယောင်ကကျွန်တော်ကိုချိန်ချောက်နေတယ်ဒါပေမဲ့တင်အမြဲတမ်း declare လုပ်ရမှာကတင်ဖျားသားဖြစ်ခြင်းဖျားကိုကိုးကွယ်ခြင်းကယ်တင်ခြင်းရခြင်းကအာရံကြောင့်မို့ယေရှုကြောင့် hallelujah hallelujah အဲ့ဒါကိုကောင်းကောင်းသဘောပေါက်တယ်ဆိုရင်အခုကျွန်တော်ပြောတဲ့ယုံကြည်ခြင်းတင်ကောင်းကောင်းဝန်ခံလို့ရတယ် hallelujah ယုံကြည်သူတော်များများကအများအဖြစ်ကျွန်တော်အာရန်ကနေပါလာတော့အရာကိုကျွန်တော်အမွေနဲ့သိမ်းထားတာအဲ့ဒါကိုကြိုက်တာဒါပေမဲ့မိသားစုများယေရှုမပါရင်သင်နဲ့ဖခင်နဲ့ဆိုင်လားယေရှုမကယ်ရင်သင်နဲ့ဖခင်နဲ့ဆိုင်လားခုနဦးခိုင်ပြပြောတယ်ဖခင်ကိုယုံတယ်တဲ့ကျမ်းစာကပြောတယ်ယုံတယ်ဟုတ်တယ်ယေရှုမပါရင်ဖခင်ကိုဘလောက်ပဲယုံယုံဖခင်လက်ခံလားကဲပြေယေရှုမပါရင်ဖခင်ကိုဘလောက်ပဲယုံယုံဖခင်ကလက်ခံလားယေရှုမပါရင်ကျွန်တော်တို့က gentile ယေရှုမပါရင်ကျွန်တော်တို့ကခွေးကျမ်းစာကပြောတာယေရှုမပါရင်ကျွန်တော်တို့ကအမျိုးသမီးတွေယာစီလာတဲ့အခါမှာခံတဲ့အခံတော့နဲ့ပဲဖခင်ကကျွန်တော်တို့ကိုမြင်တာယေရှုမပါရင်ဖခင်ကကျွန်တော်တို့ကိုကြည့်တဲ့အခါမှာပိုးကောင်လောက်ပဲမြင်တာအဲ့ဒါကအာရန်ကနေပါလာတဲ့ဖခင်ရဲ့တင့်ကိုအမြင်ဒါပေမဲ့တင်ကယေရှုအထဲမှာရှိတဲ့အခါမှာဖခင်ကတင့်ကိုကြည့်တိုင်းကြည့်တိုင်းတင့်ရဲ့အပြစ်တွေတင့်ရဲ့အနာအဆာတွေတင့်ရဲ့အားနည်းချက်တွေတင့်ရဲ့ကြောက်ရွံ့ခြင်းမဟုတ်တော့ပဲလေယေရှုအသွေးတော်တင့်ကိုခါပါလာဘလို့တင့်ကိုဘယ်သူနဲ့ပဲမြင်တယ်လဲဆိုယေရှုရှုကဲတော့ပဲဖခင်ကမြင်တာဟာလေလုယာဟာလေလုယာသဘောပေါက်ကြလားမိသားစုများယုံကြည်ခြင်းဟာလေလုယာအဲ့ဒါကြောင့်ပြောတာဖခင်ကအဲ့ဒီယုံကြည်နိုင်တော်သူယေရှုအထဲ၌ကျွန်တော်တို့ကအာဗြဟံရဲ့မွေစားမွေကဖခင်နဲ့သက်ဆိုင်ချာယေရှုကြောင့်မလို့ကျွန်တော်တို့ရဲ့ဒီမန်ကျွန်တော်ဆုတောင်းခြင်းကျွန်တော်ယုံကြည်ခြင်းနဲ့အားလုံးယေရှုခရစ်အထဲနဲ့ဖခင်တကယ်ပြုလုပ်ဖို့ guarantee ကရှိပြီသားနားလည်နိုင်ဖို့ရောက်တဲ့ဖခင်ရှင်စကားပြောကောင်းချီးပေးပါစေအငယ်ခွန်ထဲမှာအငယ်ခွန်ထဲမှာဟေဘဲခန်းကြီး17ငယ်ခွန်ထဲမှာကောင်းကောင်းရှင်းကြလားအာဒံနဲ့ယေရှုကြောင့်ရှင်းတယ်နော်အဲ့ဒါကြောင့်အာဒံကနေပါလာတာကိုဆွဲလမ်းမလားယေရှုထဲနဲ့ကိုယ့်ရဲ့ဖြစ်ခြင်းကိုဆွဲလမ်းမလားယေရှုအထဲနဲ့ကိုယ့်ရဲ့ဖြစ်ခြင်းကိုဆွဲလမ်းဖို့ဖြစ်တယ်ဟာလေလုယာအသွေးတော်အပြင်သူ့ရဲ့ကယ်တင်ခြင်းအပြင်သင်တွေဖျားရှင်မှာဖြောင်းမှတ်တော်သူဟာလေလုယာဝန်ခံမောင်းငါသည်ယေရှုအပြင်ဖြောင်းမှတ်တော်သူစင်ချေတော်သူကောင်းစားတော်သူအောင်မြင်တော်သူဖယားတကယ်အချစ်ဆုံးသားသမီးယေရှုခရစ်တော်ဖယားသူလက်ခုပ်သွင်းကြောချီးမွမ်းပေးပါဦးဟာလေလုယာမိသားစုများချစ်ဖယားကိုယုံတိုင်းဖယားကလက်ခံတာမဟုတ်ဖယားကိုလူမပြောနဲ့ဘယ်သူတွေလဲယုံလဲဘယ်သူတွေလဲယုံလဲလူမပြောနဲ့ဘယ်သူတွေလဲယုံလဲစာရမုတ်နတ်ဆိုးတွေလဲယုံလဲတဲ့နော်တခါလာတဲ့တို့ဘက်စာရမ် GMC စတင်းတော့လူကြီးတွေကစာရမ်ပြောမှာ GMC စတင်းတော့လူကြီးတွေကစာရမ်ငါ့ကိုတော်မုန်းကြတာပဲလို့ဖယားသခင်ကိုဘယ်သူတွေလဲယုံတယ်လဲဆိုတော့နတ်ဆိုးတွေကပြောရအောင်နတ်ဆိုးတွေကနတ်ဆိုးတွေကဘလောက်တောင်မှဖယားကိုယုံတယ်လဲဆိုတော့ဖယားအကြောင်းဖယားနာမချိုင်းယုံလုံးလို့တုံလို့တယ်တဲ့ဒါပေမဲ့ကဲတင်ချင်းရလားပြောချင်တာကဖယားရဲ့နာမဖယားရဲ့နာမည်ကိုတိတိုင်းဖယားတကယ်လက်ခံတာမဟုတ်ယေရှုအားဖြင့်တာလက်ခံတာဟာလေလုယာ
ယေရှုအဖင်သာကျွန်တော်တို့ကိုဖယားသားသမီးဖြစ်ခွင့်ပေးတာဖြစ်တယ်ဖယားသားသမီးဖြစ်ခွင့်ပေးပြီးတဲ့အခါမှာဖယားသားအစ်စ်လောက်ပဲမဟုတ်သားတယောက်ရဲ့အရေးအရာနဲ့ပါလာတဲ့အမွေတွေအကုန်လုံးသားအထဲမှာထည့်ထားပြီးသားဟာလေလုယာဟာလေလုယာမိသားစုများတင်းတို့လည်းမိပါမိခင်ဖခင်နေဖြစ်တယ်သားတယောက်သားသမီးတယောက်မွေးယုံတက်တက်နဲ့တင်းတို့ကတခါတည်းစွန့်လိုက်လားမိပါမဲ့ကျောင်းမှာတခါတည်းထားလိုက်လားအမလေးဖူးဖူးမုတ်ပြီးတော့မှကြီးလာတဲ့အထိပြီးတဲ့အခါမှာကြီးလာတဲ့အခါမှာခုနပြောပြီးကောင်းစားတာကိုပဲမြင်ကျင်တဲ့မိသားအဖေမေတွေမဟုတ်လား The same thing with God ဖယားသခင်ကကျွန်တော်တို့ကိုသူ့ရဲ့သားအရာမှာထားတဲ့အခါမှာသားအရာလောက်မဟုတ်ဘူးသားနဲ့ပတ်သက်တဲ့အမွေတွေအကုန်လုံးကတင့်အတွက်ဖယားသခင်ကထားထားပြီးသားအဲ့ဒါကိုယုံစမ်းပါ Hallelujah Hallelujah ဝိညာဉ်အမွေတွေလည်းပါတယ်ကောင်းကင်ရောက်တဲ့ချိန်ကျရင်လောကမှာတင့်ရဲ့လှုပ်ဆောင်မှုသစ္စာရှိမှုနာခံခြင်းပေးကမ်းခြင်းဆုတောင်းခြင်းအကုန်လုံးဟိုမှာရိပ်ရမှာဖြစ်တယ်လို့ဒီလောကမှာလည်းတင့်ကိုကောင်းစားစွာနဲ့အသက်ရှင်စေခြင်းဒါကဖယားသခင်ရဲ့နှလုံးခုန်တံဖြစ်တယ်ဟာလေလုယာအဲ့ဒီဖျားကိုဖျားအဲ့ဒီဖျားတိုင်းပုံချပါစေကဲအငယ်ခွန်မှာ7အငယ်ခွန်မှာနောအေဒီမမြင်သေးသောအမှုအရာတို့ကိုပေါ်ပြသောဗျာဒိတ်တော်ကိုခံရပြီးမှယုံကြည်ခြင်းအားဖြင့်ပြောရအောင်ယုံကြည်ခြင်းအားဖြင့်ကြောက်ရွံ့သောစိတ်ရှိ၍ဩယုံကြည်ခြင်းအားဖြင့်ကြောက်ရွံ့သောစိတ်ရှိပြီးတော့မှဘာလို့တလဲတင်းပေါ်စောက်တယ်ဘာလို့တလဲတင်းပေါ်စောက်တယ်ကဲဒါဆိုရင် background လေးတစ်ချက်သွားမယ်အားလုံးသိပြီးသားဖြစ်တယ်အေးဒီခေအေးဒီခါတုန်းကကဘာမှာမိုးရွာပြီလားရေကြီးပြီလားโอ้พี่เอ๋เลยมုံไดนี่ไต่ไปล่ะบาโซบามานะเมยลักษณะบานะเมยมาไม่ชื่อเทคินมาพยาก็โมยัวเมยเยจี้เมยโลกตะคุลุงโกงาเยเนซี้จ้อเมยโลပြောတဲ့အရာကိုအခြေနေပေါ်မှာမဟုတ်ဘူးခံစားချက်ပေါ်မှာမဟုတ်ဘူးဖယားသခင်ပြောတော့ကြောင့်ယုံကြည်လှုပ်ဆောင်နာခံခြင်းနဲ့ကြောက်ရွံ့ခြင်းနဲ့လှုပ်ဆောင်တယ်တဲ့ဖယားသခင်ပြောတော့ကြောင့်လှုပ်ဆောင်ခြင်းကိုယုံကြည်ခြင်းလို့ဖယားသခင်ကတတ်မှတ်ပေးတာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ကြောယုံကြည်လို့ဒီအတိုင်းနဲ့အားလုံးကိုအားပေးခြင်းနဲ့မိသားစုနဲ့တည်ချနာထောင်းကျွန်တော်တော်တော်များများကနာမည်လက္ခဏာရှိလာမှ sign လေးရှိလာမှ all prophecy လေးတွေရှိလာမှကျွန်တော်တို့ကပိုယုံခြင်းနဲ့နောအေခေမှာမိုးရွာမဲ့ sign လည်းမရှိဘူးရေကြီးမဲ့ sign လည်းမရှိဘူးလေမုန်တိုင်းတိုက်မဲ့ sign လည်းမရှိဘူးဒါပေမဲ့ဘာပဲရှိတယ်လဲဆိုဖယားသခင်ရဲ့စကားတော်ပဲရှိတယ် hallelujah hallelujah တင်းရဲ့အသက်တာမှာကျွန်တော်တို့ရဲ့အသက်တာမှာဖယားရဲ့စကားတော်ရှိတယ်ဆိုရင်လောက်ကိုလောက်နေပြီ hallelujah အဲ့ဒီစကားအပေါ်မှာမမြင်ဘူးသေးပေမဲ့မဖြစ်ဘူးသေးပေမဲ့မကြုံဘူးသေးပေမဲ့ဖယားတကယ်ပြောတော်ကြောင့်ဖြစ်လာမယ်လို့ယူသွတ်စွာယုံကြည်တဲ့အခါမှာတကပါလုံးနဲ့သူနဲ့တယောက်တည်းတကပါလုံးနဲ့သူနဲ့တယောက်တည်းနှစ်ပေါင်း100တိတိအဲ့ဒီယုံကြည်ခြင်းကိုဆွဲလန်းပြီးတော့မှစင်ဆက်လျှောက်တယ်အများက mockering လုပ်ကြတယ်အများကပြက်ရဲပြုတ်ကြတယ်အများက no a ယူသွားပြီအများက no a ကလုံးဝအုံနာမမှန်တော့ဘူးတင်းပေါ်ဆောက်တာကလည်းတောင်ပေါ်မှာတကဘာလုံးမိုးရွာမယ်လည်းပြောသေးတယ်မိုးတခါမှလည်းမိုးဆိုတာဘာမှတော့မသိဘူးအဲ့ဒီအချိန်တော့ကဘာသူကဘာသားတွေတိတာကနင်းမဲမြင်တာနင်းမဲမြင်တာမိုးတခါမှမရွာသေးဘူးနင်းတဲ့ပဲမြေတွေကိုဆိုးဆုပ်ပြီးတော့လူတွေကစပားရိပ်ရတာဖြစ်တယ်လေစပားဆိုင်ကျဲရတာဖြစ်တယ်မိုးဆိုတာဘာအယောင်မှမသိဘူးဘယ်လိုပုံစံမှမသိသေးဘူးမိုးရွာမယ်လို့ပြောတဲ့အခါမှာဘုရားသခင်မိုးကအလုံးလားအပြားလားအချောင်းလားမသိပေမဲ့ယုံတယ်အဲ့ဒါကိုယုံကြည်ခြင်းလို့ခေါ်တာဟာလေလုယာဟာလေလုယာမိသားစုများအခုတင်တော့ကတနာရီကို18ဒေါ်လာ90ရမယ်ဒါပေမဲ့ခုနဆရာမပြောတယ်လာမယ့်အနာကမှတနအိမ်မှာအနည်းဆုံး90ရမယ်လို့ပြောတာအခုကိုယ့်ရဲ့အရေးချင်းနဲ့ကိုယ့်ရဲ့အင်္ဂလိပ်စကားအရေးချင်းနဲ့ကိုယ့်ရဲ့လုံနိုင်စွမ်းနဲ့ကြည့်တဲ့အခါမှာတနအိမ်90ရတယ်ဆိုတာက nurse တွေပဲရတာ engineer တွေပဲရတာဒါမှမဟုတ်တကယ် professional တွေပဲရတာငါရဲ့အခြေအနေနဲ့အခြေအနေပြောတာမဟုတ်ယုံကြည်ခြင်းနဲ့ declare လုပ်တာ hallelujah hallelujah အဲ့ဒါကိုပြောတာယုံကြည်ခြင်းလို့ပြောတဲ့အခါမှာအများနဲ့အမြဲတမ်းစန့်ကျင်တယ်ယုံကြည်ခြင်းလို့ပြောတဲ့အခါမှာလက်ရှိခံစားချက်နဲ့အမြဲတမ်းစန့်ခြင်းတယ်။ယုံကြည်ခြင်းလို့ပြောတဲ့အခါမှာအခုဖြစ်ပြနေသောအရာတွေနဲ့အမြဲတမ်းစန့်ခြင်းတယ်။ဒါပဲအဲ့ဒါတွေအားလုံးအထက်မှာစိုးစံသောဖယားကလုံနိုင်တယ်ဆိုတာကိုယူသွစွာနဲ့ပြောရအောင်ယူသွစွာနဲ့ပြောယူသွစွာနဲ့
ယူသွဆိုတဲ့ဝန်ခံပြီးတော့မှလိုက်လျှောက်ရဲခြင်းအပေါ်မှာအလုံးလုံးသောဖျားဖြစ်တယ်ဟာလေလုယာဟာလေလုယာဆရာကြီးကနေခုတ်လင်းကဒီလိုပြောတယ်စာရမဏကားတဲ့စာရမဏကားတဲ့ယုံကြည်ခြင်းဘာနော်စာရမဏကားတဲ့ကြောက်ရွံ့ခြင်းနယ်ပယ်နယ်ပယ်ဆိုတာမျိုးမျိုးရှိတာဟုတ်ကြောက်ရွံ့ခြင်းနယ်ပယ်အထိစာရမဏကတင့်ကိုကြိုက်တယ်လို့လာပြီးတော့မှနောက်ရှက်လို့ရတယ်တဲ့နားထောင်နားထောင်နားထောင်စာရမဏကဘယ်နယ်ပယ်ထိလဲကြောက်ရွံ့ခြင်းနယ်ပယ်အဲ့ဒီကြောက်ရွံ့ခြင်းကလည်းအာဒံကနေလာတော့ရအပြစ်ကနေလာတော့ရမလို့အပြစ်နဲ့ပတ်သက်သမျှကသူနဲ့ပတ်သက်တော့ကြောက်လေအဟမ်းအပြစ်နဲ့ပတ်သက်သမျှကသူနဲ့ပတ်သက်တယ်အပြစ်မှန်သမျှကသူနဲ့ပတ်သက်တော့ကြောက်စာရမဏကတဲ့ကြောက်ရွံ့ခြင်းဆိုရယ် fearam ကြောက်ရွံ့ခြင်းနယ်ပယ်ထိစာရန်ကလာပြီးတော့နောက်ရှက်အလုပ်လုပ်လို့ရတယ်ဒါပေမဲ့စာရန်မရောက်နိုင်တာစာရန်မနောက်ရှက်နိုင်တာစာရန်ကတင့်ကိုဘာမှထိလို့မရတဲ့နယ်ပယ်ကဘာလဲဆိုတော့ယုံကြည်ခြင်းနယ်ပယ်ထဲမှာတင့်ကိုထိလို့မရဘူးတဲ့ဟာလေလုယာဟာလေလုယာအဲ့ဒါကြောင့်ကျွန်တော်ရဲ့အသက်တာမိသားစုရဲ့အသက်တာအနာဂတ်ရဲ့အသက်တာကြောက်ရွံ့ခြင်းနယ်ပယ်ထဲမှာနေဖို့မဟုတ်ဘဲနဲ့ယုံကြည်ခြင်းနယ်ပယ်ဘက်ကိုဆက်ပြီးတော့ခြေလမ်းပေါ်ရေးချတာဖြစ်တယ်ဟာလေလုယာအဲ့ဒီကြောက်ခြင်းအဲ့ဒီယုံကြည်ခြင်းနယ်ပယ်ဝင်သွားတဲ့အခါမှာစာရန်လည်းတင့်ကိုထိလို့မရတော့ဘူးလူတွေကတော့အမျိုးစုံငဲနဲ့လာပြစ်ပါဇက်ငဲနဲ့လာပြစ်ပေးလိမ့်မယ်အမျိုးစုံတင့်ကိုလာအဲ့ဒါကြောင့်ပြောတာဖယားအတွက်ယူတော့တော်သူမှန်သည်များကအမြဲတမ်းလူတွေအထင်သေးခြင်းအမြင်ပြအလောင်းပြောင်းခြင်းတိုက်ခတ်ခြင်းခံရတာမဲ့ဖယားသည်ယူတော့တော်သူရဲ့အသက်တာမှာကြာလာလေတိုးလေကြာလာလေတိုးတက်လေကြာလာလေကောင်းစားလေကြာလာလေတည့်တည်မြင်ရလေဖြစ်တယ်ဟာလေလုယာဟာလေလုယာအဲ့ဒါကြောင့်အများနဲ့စန့်ကျင်ရဲတော်သူဖြစ်ဖို့အထူးပဲရည်ကြီးတာဖြစ်တယ် Praise the Lord မကြုံခင်မှာပြောတာကအဆင်ပြေတယ်လက်တွေ့ကြုံလာပြီဆိုရင်မလွယ်တော့ဘူးတချိန်ကြရင်အမခင်မာစီလဲသက်သေးခံလာမယ်လိမ့်မယ်ပုံနဲ့တကွတားကြီးရဲမင်းနိုင်ကဆေးရုံမှာအိုင်ဝါဆေးရုံမှာသွေးတန်ရဲရဲနဲ့အုံနောက်ခေါင်းလဲဖြတ်ခံရတယ်အကုံလုံးလဲပွင့်နေပြီးသားတကောလုံးလဲပွင့်နေပြီးသားနောက်ဆုံးသူတည်တော့မယ်ဆိုတဲ့ယာဇတန်အမိတ်ချမှတ်တဲ့အစည်းအဝေးမှာကျွန်တော်လဲရှိတယ်အမလဲရှိတယ်ဦးကိုရွှေလင်းလဲရှိတယ်မိသားစုစုံလဲအဲ့ဒီပါရဂူ6ယောက်လောက်ကဘာပြောလဲဆိုတော့အယောပါရကူပြီးရင်အချောပါရကူအာယုံချောပါရကူအကုံလုံးနဲ့ပတ်သက်တဲ့အကြီးဆုံး6ယောက်နဲ့ကျွန်တော်တို့ထိုင်ပြီးတော့မှသူတို့အားလုံးကဘာအမိတ်ချသလဲဆိုတော့သူတို့ရဲ့ပညာအရဆိုရင်ဒီသားရဲမင်းနိုင်အသက်ပြန်ရှင်စရာအကြောင်းလုံးဝမရှိဘူးအဲ့ဒါကြောင့်တကယ်ချင်းတွေခေါ်ပါမိသားစုတွေခေါ်ပါဒီနေ့လာမနေ့ဖန်လာသေတော့မယ်ဒါပဲအမိတ်ချတာဒါပေမဲ့မိခင်ဖြစ်တဲ့အမခင်မာစီကငါသားတေကိုမတေရဘူးဆိုတော့လက်ရှိအခြေအနေမှာမျောလင့်မဲ့ဆုံးချိန်မှာယုံကြည်ခြင်းနဲ့ကြွေးကြော်တဲ့အခါမှာတစ်နှစ်ကျော်နှစ်နှစ်လောက်ဝင်ကြတဲ့အခါဖြစ်လာတဲ့အခါမှာအခုချောချောမော်မာတဲ့ခုအိမ်မှာအိတ်စိတ်အိတ်နေတာဟာလေလုယာအဲ့ဒါကိုယုံကြည်ခြင်းလို့ခေါ်တာဟာလေလုယာဟာလေလုယာမိသားစုများအခုကျွန်တော်ပြောတဲ့ဥစ္စာမကြုံတော့တင်တို့တွေ့နည်းနည်းခင်ဒါပေမဲ့ကြုံလက်တွေ့ကြုံပြီးတော့လက်တွေ့ယုံကြည်ခြင်းနဲ့ယဉ်ဆက်တဲ့အမကနောက်ဆိုရင်တက်သေးခံလာလိမ့်မယ်သားကြီးကိုယ်တိုင်တက်သေးခံလာလိမ့်မယ်ဟာလေလုယာလူအနေနဲ့ပြောချေဆိုရင်ကျွန်တော်တို့တွေက15နှစ်အတွင်းမှာအကျွေးချေစရာအကြောင်းမရှိပါဘူးလူအနေနဲ့ပြောချေဆိုရင်10နှစ်အတွင်းမှာအကျွေးချေစရာအကြောင်းမရှိပါဘူးဒါပေမဲ့လူအနေနဲ့ပြောတာမဟုတ်တဘာဝအလိုအထက်မှာမူတည်ပြီးတော့မှကျွေးကြော်နေတာဖြစ်တယ်အဲ့ဒါကိုယုံကြည်ခြင်းလို့ခေါ်တာဟာလေလုယာယုံကြည်ခြင်းဟာဟေပြက်ခန်းကြီး7ကိုပြန်ထိုးပေးပါယုံကြည်ခြင်းဆိုတာကမြင်ပြီးမှယုံပါလို့မပြောဘူးလက်တွေ့ရှိပြီးမှပြောယုံပါလို့မပြောဘူးမမြင်သေးတော့ຢာတွေကိုယူသွဆိုတဲ့ဆွဲလိုက်ခံတာအဲ့ဒါကိုယုံကြည်ခြင်းလို့ခေါ်တယ်ဟာလေလုယာပြန်ဖို့ပြန်ပါပဲပြန်ပါအားလုံးဖတ်ရအောင်ယုံကြည်ခြင်းသည်ယုံကြည်ခြင်းသည်မျောလင့်သောအရာတို့ကိုမျက်မှောက်ပြုခြင်းဖြစ်မမြင်သေးသောအရာပြောရမမြင်သေးသောအရာပြောရမမြင်သေးသောချွေးချီခြင်းမမြင်သေးသောကြားမှခြင်းမမြင်သေးသောကြွယ်ဝခြင်းမမြင်သေးသောအောင်မြင်ခြင်းမမြင်သေးသောအစဉ်ပြေခြင်းဒုက္ခတိမဆွဲလန်းခြင်းအကြောင်းဖြစ်၏အဲ့ဒါကိုယုံကြည်ခြင်းလို့ခေါ်တာဟာလေလုယာလက်ခုပ်ကြည့် confirm ပေးပါဟာလေလုယာ glory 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 အဲ့ဒါကြောင့်မိသားစုများအဆုံးသတ်နေနဲ့နားထောင်နိုင်သေးလားကျွန်တော်တခုတော့မပြီးသေးဘူးဆိုတော့တကူဒါနဲ့ပဲဆုံးသတ်ပေးမယ်နော်ဆိုတော့ဓမ္မရာဆိုရင်တတိယစာဆောင်အဲ့ဒါနဲ့ဆုံးသတ်ရအောင်ဓမ္မရာဆိုရင်နောက်ဆိုရင်လာအောင်မယ်နော်အများကြီးလာအောင်မယ်အများကြီးလာအောင်မယ်ဓမ္မဒီနေ့အတွက်တော့ဒါနဲ့ဆုံးသတ်မယ်နော်ဓမ္မရာဆိုရင်တတိယစာဆောင်ခန်းကြီး18
ဒီဟာကအေလီယာနဲ့ဘာလာပရောဖက်400ကျော်နော်အားပြိုင်ပြီးတဲ့အခါမှာအားပြိုင်ပြီးတဲ့အခါမှာအာအေလီယာအောင်မြင်သွားတာဖြစ်တယ်အေလီယာအောင်မြင်သွားပြီးတဲ့အခါမှာအဲ့ဒီပရောဖက်တွေအကုန်လုံးတတ်တယ်တတ်ပြီးတဲ့အခါမှာအေလီယာကအေလီယာအဖင်အဲ့ဒီဣသေလနိုင်ငံမှာ3လအသုံးနဲ့6လပတ်လုံးမိုးခေါင်ရေရှားဖြစ်တယ်သောသရိတ်ဆန်တွေလည်းသေတယ်နော်လူတွေလည်းဒုက္ခရောက်တယ်သောပြီးရင်လည်းအသီးတီးဝလာနဲ့စိုက်လို့မရဘူးတနိုင်ငံလုံး3နဲ့6လလုံးလုံးမိုးခေါင်ရေရှားနေတာဖြစ်တယ်မိုးလုံးဝမဝွာဘူးဘယ်သူကပိတ်တာလဲဆိုတော့အေလီယာပဲပိတ်တာနော်အေလီယာပဲပိတ်တယ်အဲ့ဒီအချိန်မှာအေလီယာကအဲ့ဒီဘာလာပရောဖက်တွေအကုန်လုံးကိုရှင်းထုတ်ပြီးတဲ့အခါမှာရှင်းထုတ်ပြီးတဲ့အခါမှာအေလီယာပြောသောစကားဖြစ်တယ်ဒီဟာကအခုကျွန်တော်ဖတ်တဲ့ဥစ္စာကโอเคထိုးပေးပါဦးအားလုံးဖတ်မယ်ဟိုဘက်ဖတ်မယ်အခန်းငယ်41ပဲဖတ်မယ်ဒီโอเคအားလုံးဖတ်မယ်အခန်းငယ်41အားလုံးဖတ်မယ်ထိုးနောက်မှာအေလီယာကမင်းကြီးသည်စားတော့ခြင်းကတက်သွားပါလို့များစွာသောမိုးရွာမိအတန်ရှိသည်ဟုအာဟာပြောဆိုရင်โอเคโอเคဒီမှာဒီဟာနဲ့ဆုံးသက်မယ်အားလုံးရစေခြင်းတယ်ကြော်လိုက်ဆိုပေးပါဦးများစွာသောမိုးရွာမိအတန်ပြန်ပြောမယ်များစွာသောမိုးရွာမိအတန်အဲ့ဒီအချိန်မှာမိုးရွာလားအဲ့ဒီအချိန်မှာမိုးအောင်လားမောမအောင်လုံးလို့အေလီယာကဘယ်နှချိန်တောင်ဆူတောင်းရလဲဘယ်နှချိန်ဆူတောင်းရလဲအဲ9000တော့9ချိန်ပြောပြရတာ9ချိန်မောမရွာလုံးလို့တိမ်နေရှင်းလို့ဘာတိမ်မှမရှိဘူးဘယ်နှနှစ်မိုးခေါင်နေတာလဲ3နှစ်နဲ့6လဘယ်နှနှစ်လဲ3နှစ်နဲ့6လဘာမိုးတိမ်မှမရှိဘူးဒါပေမဲ့အေလီယာကဘာပြောလဲမြားစွာသောမိုးရွာမိအတန်ဟာလေလုယာအေလီယာကဘာကိုကြည့်ပြီးတော့မှပြောတယ်လဲဆိုတော့အတွင်းကကြားရတော့အတန်နဲ့ပဲပြောတာဟာလေလုယာဟာလေလုယာမိုးတိမ်ကြည့်ပြီးတော့မှပြောတာမဟုတ်ဘူးမိုးရွာလို့ပြောတာမဟုတ်ဘူးအုံမဲလာလို့ပြောတာမဟုတ်ဘူးအထဲကလာတော့အတန်နဲ့အေလီယာကပြောထုတ်တာတဲ့ရဲ့အသက်တာမှာအချင်းနေကြည့်ပြီးတော့မှဖះပြောစေချင်တာပေါ့အထဲကလာတော့အတန်အပြည့်အသက်ရှင်စေချင်တာအဲ့ဒါယုံကြည်ခြင်းလို့ခေါ်တယ်ဟာလေလုယာအထဲကနေထွက်လာတော့အတန်နဲ့ပြောဖះတဲ့အနောက်ကနေလိုက်လို့ပေးတယ်ဟာလေလုယာမြားစွာသောမိုးရွာမဲ့အတန်ကြားတယ်လို့အေလီယာပြောတဲ့အခါမှာအာဟာကမယုံလို့စတပင်းသွားစားတယ်ဘာကြောင့်လဲဆိုတော့ तू ကအချင်းတွေကိုကြည့်ပြီးတော့အသက်ရှင်တာကိုသူကလက်ရှိပါတယ်ဖြစ်ပြနေတယ်လဲဆိုတဲ့အပေါ်မှာအသက်ရှင်တာကိုသူကဖယားရဲ့အတန်တော့နဲ့မတော့လောကအတန်နဲ့သွားတော့သူဖြစ်တယ်အဲ့ဒါကြောင့်မိသားစုများတင်ကဒီနောက်ဆုံးအနေနဲ့အားလုံးမေးချင်တယ်တင်ကဘာအတန်နဲ့သွားတာလဲအများပြောတဲ့အတန်နဲ့ပြောသွားတာလားအိုးဒါမှမဟုတ်ရင်လက်ရှိအချင်းတွေခံစားချက်အတန်နဲ့သွားတာလားဒါမှမဟုတ်အရင်တော့ကလူတွေကဒီလိုပြောတာပဲဆရာတွေကဒီလိုဟောခဲ့တာပဲဆိုတဲ့တန်တရားစိတ်နဲ့ပြည့်နေတဲ့အတန်နဲ့သွားတာလားဒါမှမဟုတ်ဝင်ဖယားသခင်ကနေပြီးတော့မှပြောတဲ့အရာဒီငါရဲ့မိသားစုတိုင်းဖြစ်နိုင်တယ်ဆိုတဲ့ယုံကြည်ခြင်းဆိုတဲ့အတန်နဲ့သွားသောပုံကလားဒီနေ့အားလုံးကိုစိန်ခေါ်ခြင်းလဲဖယားပြောသောအတန်နဲ့သွားလာတယ်ဆိုရင်တင်းရဲ့အနောက်ကနေဖယားကတက်သေးထူလိုက်ပြီးတော့လှုပ်ပေးမှဖြစ်တယ်ဟာလေလုယာဟာလေလုယာဖယားပေးတော့အတန်နဲ့သွာလာလို့ချစ်ချင်းမိုးတော့မရွာဘူးအေးဒီအထဲကနိုးစော်ချင်းအတန်ကအေလီယာကိုဘာလို့စေတယ်လဲဆိုတော့ဆုတောင်းချင်းကိုပို့ပေးတယ်အဲလိုယုံကြည်ခြင်းပြောလို့ဆုမတောင်းရတော့ဘူးလို့ absolutely no ဆုတောင်းကိုတောင်းရမယ်မိုးများစွာသောမိုးရွာမဲ့အတန်ရှိတယ်လို့ပြောပြီးတဲ့နောက်ပိုင်းမှာအေလီယာကဘာလို့တယ်လဲဆိုတော့ဆုတောင်းတယ်ဘယ်နှချိန်ဆုတောင်းလဲခေါနာကျိန်ဆူတောင်းတယ်ပြောကျင်တာကခေါနာကျိန်ဆိုတာကပြောကျင်တာကမရမချင်းကိုပြောနေတာဖြစ်တယ်ဟာလေလုယာဒီနေ့ဒီနောက်ကပတ်တော်ဖြစ်တဲ့တို့ကိုဖခင်ကယုံကြည်ခြင်းအထက်ပေးတယ်မြင့်တင်ပေးနေပြီအကျွေးချေဖို့ကောင်းစားဖို့အောင်မြင်ဖို့ကြားမာဖို့ဆက်ပြီးတော့မှဒေါ့လျှောက်ဆူတောင်းမရမချင်းဆူတောင်းဖခင်ကပေးကိုပေးတယ်ဟာလေလုယာဟာလေလုယာအေးဖခင်ကိုလည်းကိုယ်သူချီးမွမ်းပေးပါဦးဟာလေလုယာအဲ့ဒါကြောင့်မိသားစုများဖယားသားသမီးယုံကြည်သူတွေဆိုအစမှကျွန်တော်ပြောပြပြီ we walk by faith not by sight ပြန်ပြောမယ် we walk by faith not by sight ကျွန်တော်တို့ကအမြင်အားဖြင့်မဟုတ်ဘူးခံစားချက်အဖြစ်မဟုတ်လက်ရှိဖြစ်ပျက်နေတဲ့အပေါ်မှာမဟုတ်ဘဲနဲ့ဖယားတတ်နိုင်တယ်ဆိုတဲ့ယုံကြည်ခြင်းနဲ့နေ့ရက်စဉ်တိုင်းဖယားသားသမီးဖြစ်ခြင်းခရိယန်ဖြစ်ခြင်းကိုရှောက်လန်းတော်သူများဖြစ်တယ်လို့ပြောတာဖြစ်တယ် hallelujah
ဟာလေလုယာအဲ့ဒါကြောင့်မိသားစုများယုံစမ်းပါယုံစမ်းပါတဲ့မိသားစုတွေယုံပါသားသမီးတွေအတွက်ယုံပါကျားမရဲ့အတွက်ယုံပါအနာဂတ်အတွက်ယုံပါဟာလေလုယာတို့အသင်းတော်ကတာရွေ့တိုင်းတိုးတက်လာအောင်ဖြစ်တယ်များစွာတိုးတက်လာအောင်ဖြစ်တယ်ဟာလေလုယာများစွာတိုးတက်လာအောင်ဖြစ်တယ်ဟာလေလုယာဒီခုံတွေလည်းပြည့်စုံလာအောင်ဖြစ်တယ်ဒီဘက်လည်းပြည့်စုံလာအောင်ဖြစ်တယ်ကျွန်တော်မြင်ပြီးမိသားစုများအလကားပြောတယ်ကျွန်တော်မြင်ပြီးအကုန်လုံးဒီဘက်ကောဒီဘက်ကောပြည့်စုံလာအောင်ဖြစ်တယ်ဟာလေလုယာအိုးဂလိုရီဖခင်ကိုလည်းကိုယ်သူချီးမွမ်းပါအောင်ဟာလေလုယာHallelujah. အဲ့ဒါကြောင့်မိသားစုများ I declare မိသားစုများယုသွတ်စွာယုံကြည်တော်သူများဖြစ်ရအောင်။ Hallelujah. ယုသွတ်စွာယုံကြည်တော်သူများဖြစ်ရအောင်။အဲ့ဒီယုံကြည်ခြင်းရှိတော်သူတွေကိုတဲ့ဖခင်သခင်ကအယံကျေနပ်တယ်တဲ့။အငယ်6ကိုထိုးပေးပါဦး။အဟေဘက်ခန်းကြီး7အငယ်6အရာနဲ့ဆုံးသတ်မယ်။ယုံကြည်ခြင်းမရှိရင်ဖခင်သခင်စိတ်တော်နဲ့မတွေ့နိုင်။ဖခင်သခင်ကိုရှာတော်သူသည်တဲ့။ကိုကွယ်တော်သူတွေခရိယန်တွေယုံကြည်သူတွေပြောတာဖခင်သခင်ရှာဖခင်သခင်ကအကျိုးပေးတယ်ဆိုတာလည်းဆက်ပြီးတော့မှယုံကြည်ကြစမ်းပါအဲ့ဒါကိုပြောတာအားလုံးချက်ချက်လေးဆိုရအောင်တင်းတဲ့သုံးယုံကြည်ခြင်းမရှိရင်ဖခင်သခင်စိတ်တော်နဲ့မတွေ့နိုင်အကြောင်းမူကားဖခင်သခင်ထံတော်သို့ချင်းကပ်တော်သူသည်ဖခင်သခင်ရှိတော်မူသည်ကို၎င်းကိုတော်ကိုရှာတော်သူအားအကျိုးပေးတော်အကျိုးပြောရအကျိုးပြောရအကျိုးအဲ့ဒီအကျိုးဆိုတဲ့မျောလင်းချစ်တဲ့အကုန်လုံးဆူတောင်းချစ်တဲ့အကုန်လုံးတင်ဖြစ်ချင်တဲ့အရာတွေအားလုံးအဲ့ဒီအကျိုးအဲ့ဒါကိုပြောတာဖြစ်တယ်ဟာလေလုယာအကျွေးချင်ရမယ့်အရာအကျွေးချင်ခြင်းလို့ပြောတဲ့အခါမှာလည်းအဲ့ဒါကလည်းအကျိုးထဲမှာပါတယ်ကျိုးပဲ့တာမဟုတ်ဘူးကောင်းချီကိုပြောတာဟာလေလုယာအကျိုးလို့ပြောတဲ့အခါမှာတင်းရဲ့အကျွေးချင်ခြင်းအနာဂတ်မှာတင်းအောင်မြင်ခြင်းငွေချေးရှံထွက်ခြင်းတင်းရဲ့အသက်တာမှာအစဉ်ပြေခြင်းအဲ့ဒါကိုပြောတာဟာလေလုယာတင်းတို့ပဲမဟုတ်ဘူးဟောနေတဲ့တင်းတို့ရဲ့တင်းဟုတ်ဆရာတဲ့ဒီအခုလက်ရှိအကျွေးရှိတယ်အကျွေးချေလို့ဟောနေတာမဟုတ်ယုံကြည်လို့ဟောတာအာမင်ဟာလေလုယာအာမင်ပြောလို့ရတယ်မဟုတ်ဒီမှာရှိတဲ့เนาะတရားနာပရိသတ်များထက်တောင်မှအကျိုးအကျွေးများနိုင်သေးတယ်လက်ရှိဒါပေမဲ့မချခင်အကုန်လုံးချေမယ်အဲ့ဒါကိုပြောတာအဲ့ဒါကိုပြောတာအဲ့ဒါကိုပြောတယ်မိသားစုများအကျွေးချေပြီးတော့မှချေပြီးမှပြောတာမဟုတ်ချေမယ်လို့ဘုရားသခင်ပြောတော့ကြောင်းယုံကြည်ခြင်းနဲ့ဝင်ကားတာအဲ့ဒါကိုယုံကြည်ခြင်းနဲ့လက်ခံပြီးတော့မှရယူရဲဆိုရင်တင်းရဲ့တက်တာမှာဖြစ်ကိုဖြစ်လာမှာဖြစ်တယ်။ဘာသာရေးတရားအရာတော့ဒီဟာကလောဘကြီးခြင်းလို့သူများကဆွဆွဲမယ်။လောကအရာလို့သူများဆွဆွဲမယ်။အာရောင်ရဲခြင်းအတ္တကအရေးကြီးဆုံး။တင်းရနဲ့တင်းရောင်ရဲနေကျွန်တော်ကတော့မရောင်ရဲကျွန်တော်ကတော့ချွေးချင်မယ်။ရောင်ရဲခြင်းနဲ့တင်းအသက်ရှင်ခြင်းတော့ရှင်ပေါ့။အဲ့ဒီရောင်ရဲခြင်းတရားတွေနားထောင်ကျွန်တော်ကတော့တောက်လျှောက်ယုံကြည်ခြင်းတရားပဲနားထောင်တယ်။ဟာလေလုယာ။ကိုနားထောင်တဲ့တရားကကိုယ့်ရဲ့အတ္တကိုပုံဖော်သွားမှာဒါပဲ။ကျမ်းမာခြင်းမယုံတဲ့တရားတွေအများကြီးရှိတယ်နားထောင်ဘယ်တော့မှသိမချမ်းမာရအောင်ကျမ်းမာချမ်းသာဆိုတာကအမလီလောဘချိတာပါဟိုတဆုတွေပဲပြောတာဒေးဗစ်လာတို့ဇော်လင်းအောင်တို့တွေပဲပြောတာပါအဲ့ဒီကျမ်းမာချမ်းသာအဲ့ဒီတိုက်ခိုက်တဲ့ဖွဲ့တဲ့စာတွေတရားတွေနားထောင်တင်အဲ့လိုနဲ့ပဲသူတို့နောက်ပဲပါသွားမယ်သူတို့နောက်ပဲပါသွားမယ်တင်နားထောင်တဲ့အရာကတင့်ကိုယုံကြည်ခြင်းပဲဘာကြောက်လဲယုံကြည်ခြင်းသည်ယုံကြည်ခြင်းသည်ကြားနာခြင်းသည်နောက်ကပတ်တော်တိုင်းဖြစ်ရမယ်ဟာလေလုယာနောက်ကပတ်တော်မူတည်တော်ရာဖြစ်ရမယ်ဟာလေလုယာ CNN များများကြားရင်နိုင်ငံရေး BBC များများကြားရင်နိုင်ငံရေးအတင်းများများကြားရင်စိတ်ပုတ်လာမယ်ဒါပါပဲเนาะယုံကြည်ခြင်းနဲ့ပတ်သက်တဲ့နောက်ကပတ်တော်များများကြားရင်ယုံကြည်ခြင်းတိုးတက်လာမယ်အချွေးချေလာမယ်ကောင်းစားလာမယ်များစွာသောသူများအတွက်ကောင်းချီးတည်ဆောင်တော်သူဖြစ်မယ်ဒါပါပဲဟာလေလုယာဟာလေလုယာအမလေဖျားသခင်စေတနာစိတ်ပဲလိုချင်တာပါမလီပေးချင်တာဖျားသိပါတယ်တင်မပေးဘဲနဲ့ဖျားသင်မသိမှမဖြစ်ပါဘူးเนาะကျွန်တော် high school တက်တုန်းက6တန်း10တန်းတုန်းကကျွန်တော်ရဲ့တမိုင်းဆရာကိုကျွန်တော်အယံချစ်တာပစိုးចောင်းစိတ်ပစိုးတကွေးလေးအယံပေးချင်တာအယံစေတနာစိတ်ရှိတာပဲကျွန်တော်မှမဟုတ်ဖို့လဲမရှိမပေးနိုင်ဘူးမပေးနိုင်ခဲ့တော့ကျွန်တော်ဆရာကမသိဘူးမပေးတော့သူပဲဖြစ်သွားတာစေတနာစိတ်ဆိုတော့ဘယ်သူမှမမြင်ဘူးလက်တွေ့လှုပ်ဆောင်ခြင်းပဲမြင်တာလက်တွေ့လှုပ်ဆောင်ခြင်းဖြစ်ဖို့တင်းရဲ့အသက်တာမှာရှိဖို့လိုတယ်ရှိဖို့ကဘာလို့လဲယုံကြည်ခြင်းရှိလာတဲ့အခါမှာဘုရားကရှိအောင်လုပ်ပေးတယ်ရှိအောင်ရှိပြီးတဲ့အခါမှာဘုရားသခင်နိုင်ငံတော်မှာလွတ်လပ်စွာပါဝင်လို့ရလာတာဖြစ်တယ်။ hallelujah မိသားစုများတခုခြံသေးတယ်တခုခြံသေးတယ်နောက်ဆိုရင် GMC စစ်တဲ့တော်မိသားစုများအကျွေးချေတာမကဘူးကိုပိုင်လုပ်ငန်းရှင်များစွာပေါ်လာမယ်အာမင်တင်းတို့များစွာကောင်းစားလာမယ်အာမင်မသိမချင်းမှတ်ထားနည်းနည်းတော့ကြမ်းတယ်အာမင်ရမ်းမှတ်ထားတင်းတို့ရဲ့ကောင်းစားခြင်းသည်ဖျားနိုင်ငံတော့ပြန်လဲ support ဖို့ဖြစ်ကိုဖြစ်ပါစေ။
သနာတော်ပြန်လဲ support ဖို့ဖြစ်ကိုဖြစ်ပါစေတကောကောင်းမဆန်နဲ့ဖယားသခင်ကတင်းတို့ဘွားကိုပြောင်းကိုပြောင်းလဲလာပါဖြစ်တယ် I know it I see it I know it ဒါပေမဲ့တင်းတို့ကောင်းစားလာတဲ့အခါမှာဖယားသခင်သာသနာတော်အတွက်နှစ်ခါသုံးခါပြောစရာမလိုတော့မိသားစုတွေဖြစ်ကိုဖြစ်လာပါစေ Hallelujah Hallelujah ဖြစ်ကိုဖြစ်လာမှာဖြစ်တယ်ဖြစ်ကိုဖြစ်လာမှာဖြစ်တယ်အရောက်တော်ဖျားရှင်ကောင်းချီးပေးပါစေ